အားလုံးမင်္ဂလာပါအခုကျွန်တော်မျှဝေပေးမယ့်အကြောင်းအရာတော့ပြိုင်ဆိုင်မှုပြင်ထန်တဲ့လုပ်ငန်းတွေသူတို့ကြော်ညာတိုင်းအကြောင်းရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းတွေကိုမျှဝေပေးတော့မှာဖြစ်ပါတယ်လို့ကိုကြော်ညာတိုင်းအကြောင်းရဖို့ဆိုတာဒီဘက်ခေတ်မှာမလွယ်တော့ပါဘူးဒါကြောင့်ကျွန်တော်တို့ဘာကိုလေးလာဖို့လိုလဲဆိုတော့လူတွေအကြောင်းတတိယအပြင်ကိုဖောက်တယ်တွေရဲ့အကြောင်းကိုလေးလ
offline ဒီ framework ဆိုတာဒါရှေ့ရှေ့ကလေးပြောခဲ့တာရှိတယ် offline marketing မှာဒီ framework ကိုအရန်သုံးများတယ်ဒီ framework ကအရန်ရှိကြပါတယ် 1898 လောက်က Lewis ကပြောထားတဲ့အကြောင်းအရပါကျွန်တော်တို့ဒါမိတ်ဆွေတို့မြင်ဖူးပါလိမ့်မယ် attention interest desire action ဆိုပြီးပြောတာရှိတယ်ဒါပေမဲ့အခုအချိန်မှာကျွန်တော်တို့ digital marketing ဖက်ကူးပြောင်းလာတဲ့အချိန်မှာဘာတွေလေ့လာဖို့လိုမလဲဆိုတော့ 5A framework ကိုလေ့လာဖို့လိုအမေဒီနှစ်ခုကြာချက်ကိုတော့ကျွန်တော်ရဲ့ page video file တခုမှရှင်းပြထားတာရှိပါတယ်ကျွန်တော်အသေးစိတ်မရှင်းတော့ပါဘူးအခုပြောမယ်အကြောင်းအရာနဲ့ကျွန်တော်ဆက်ဆက်အောင်ကျွန်တော်ဘာစပြောမလဲဆို 5A framework မှာတစင်ပြီးတစင်ကျွန်တော်ရှင်းပြပြီးမှဖြစ်ပါတယ် 5A framework မှာအရင်ဆုံး A က awareness ပါဒီလုပ်ငန်းနေကျွန်တော်တို့ဟိုကို brand နေကိုမှတ်မိအောင်လူတွေကလူတွေကဘာတွေဒီလူတွေရဲ့ behavior တွေကဘာတွေရှိလဲသူတို့ရဲ့အမူကျင့်တွေကဘာတွေရှိလဲဆိုတော့ကျွန်တော်စလေ့လာပါမယ် awareness အဆင့်မှာလူတွေကကိုယ်ကြော်ညာတွေကြောင့်မှတ်မိတာဖြစ်နိုင်တယ်စ sorry စပြီးတတိထားမိတာဖြစ်နိုင်တယ်ဒါမှဟုတ်ရင်သူ့ရဲ့ဒီ Facebook လိုမျိုး social media နေသူ friends တွေကနေပြီးတော့ဒီ brand အကြောင်းကိုပြောလို့မြင်တွေ့မိတာဖြစ်နိုင်ပါတယ်ဒါမှမဟုတ်ကျွန်တော်သူဝင်ထားတဲ့ group တွေသူစိတ်ဝင်စားတဲ့ group တွေကနေပြီးတော့ဒီ brand အကြောင်းကိုပြောတာလည်းဖြစ်နိုင်ပါတယ်ဒါမှမဟုတ်ဒီ brand ကနေပြီးတော့ပေးတဲ့ service တွေ free service တွေဒါမှမဟုတ်ကျွန်တော် trial ပေးလောက်trial ပေးပြီးတော့အစမ်းသုံးတာမျိုးတွေ sample တွေပေးတာတွေဒါမျိုးတွေကနေပြီး experience ရပြီးတော့ဒီ brand ကိုစပြီးတတိထားမိတဲ့အဆင့်ဖြစ်ပါတယ် awareness အဆင့်ဆိုတာကျွန်တော်တို့ဒီ customer တွေကလူတွေကကိုယ့်ရဲ့brand ကိုစပြီးတော့တတိထားမိတဲ့အဆင့်ကိုဆိုလိုတာဖြစ်ပါတယ်ဒီလိုတတိထားမိဖို့အတွက်ဆိုရင်ကျွန်တော်လုပ်ငန်းရှင်တွေကဘာတွေလုပ်ဖို့လိုလဲဆိုရင် awareness တိစောက်ဖို့အတွက်ဆိုရင်Facebook လိုမျိုးဆိုကျွန်တော် campaign တွေအများကြီးရှိတယ်ဒါမိတ်ဆွေတို့လည်းမြင်ဖူးပါမယ် awareness campaign ဖက်အောက်မှာဆိုရင် reach လိုမျိုး brand awareness လိုမျိုး campaign တွေမျိုးကိုတွေ့ပါလိမ့်မယ်အဲကျွန်တော်တို့ဒီလို campaign တွေလုပ်ပြီးတိုင်းဒီတိုင်းပြစ်လို့မရဘူးကိုလုပ်လိုက်တဲ့ campaign ကဘလောက်တိကြိုးတက်ရောက်မှုရှိတယ်လဲဆိုတာဒါtools တွေ digital marketing tools တွေဖြစ်တဲ့ဒီ Facebook ရဲ့ insights တွေကြည့်ဖို့လိုတယ်ဖတ်တတ်ဖို့လိုတယ်နားလည်ဖို့လိုတယ် analytics တွေလည်းကျွန်တော်တို့ကြည့်တတ်ဖို့လိုတယ်နားလည်တတ်ဖို့လိုပါတယ်နောက်ဆုံးအဆင့်အနေနဲ့ပြောမယ်ဆိုရင်ဒီ AI tools တွေလိုအပ်တယ်ဆိုရင်ဒီ artificial intelligence tools တွေကိုလည်းကျွန်တော်တုံးဆွဲဖို့လိုပါတယ် AI tools တွေကဒီ Facebook တမယိုးကြ Facebook tools နဲ့မတူပါဘူး ads manager လိုမျိုးဒီ page မှာရှိတဲ့ insights တွေ analytics တွေထက်ပိုပြီးတော့ကောင်းမွန်တဲ့နီးလန်းတွေနဲ့ကျွန်တော်ရှာဖွေလို့ရပါတယ်လူတွေရဲ့ awareness အဆင့်ကိုကျွန်တော်တို့ဒီနီးလန်း၄မျိုးနဲ့လူတိဆောက်တယ်နီးလန်း၄မျိုးကနေပြီးတော့လူတွေ awareness ရနိုင်နေဆိုရင်နောက်တစ်ဆင့်ကျွန်တော်တွားရအောင်နောက်တစ်ဆင့်ကတော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ brand ကိုလူတွေကစတတိထားမိပြီဆိုရင်နောက်တစ်ဆင့်လောက်အောင်ကကျွန်တော်တို့သူတို့ခေါင်းနဲ့သူတို့ရင်ဘတ်တွေဆွဲမြဲသွားအောင်လုပ်ဖို့လိုပါတယ်ဒါကျွန်တော်တို့ကအပီးဆိုတဲ့အဆင့်မှာအပီးဆိုတဲ့အဆင့်ကဒါတော်တော်ကြီးကျွန်တော်တို့ awareness နဲ့မတူတော့ပါဘူး awareness မှာကိုယ်တတိထားမိအောင်လူတွေ attention ရအောင်လုပ်ရလွယ်ပြီမယ်အပီးရောက်တဲ့အချိန်မှာကျတော့ကိုယ် brand ကိုသူတို့ခေါင်းနဲ့ရင်ဘတ်တွေဆွဲသွားအောင်လုပ်ဖို့ကဘာလိုမလဲဆိုတော့ marketing strategy တွေလိုလာပါတယ်ကိုယ့်ရဲ့ product တွေ service တွေပြောနေရုံနဲ့မရဘူးကိုယ့်ရဲ့လုပ်ငန်းရဲ့ကျွန်တော်တို့ point of priority ဒါကျွန်တော် POP အတူကောက်ရေးထားပါ point of priority ရော point of differentiation ရောဒါနှစ်မျိုးလုံးလိုပါတယ်ဒါ marketing လေးလာဖို့ရဲ့လူတွေဆိုရင်ဒီစကလုံးကိုကြားဖူးပါလိမ့်မယ် point of differentiation ဆိုတာကကျွန်တော်တို့လုပ်ငန်းတွေကကျွန်တော်တို့ brand တခုတည်ဆောက်တဲ့နေရာမှာထူးခြားမှုတခုရှိရမယ်ထူးခြားမှုတခုမရှိရင်မိတ်ဆွေကကြော်ညာတွေဘလောက်ပဲကြော်ညာကြော်ညာဒီကျွန်တော်တို့မြင်နဲ့ဖတ်တဲ့လူတွေကသူတို့ကိုယ့်ရဲ့ brand ကို awareness တောင်ရလိုက်မှာမဟုတ်ပါဘူး appeal လုပ်တဲ့ခါမှာလည်းပို့ဆိုးပါလိမ့်မယ်ကျွန်တော်အပီးလုပ်တဲ့အဆင့်ရောက်လာပြီဆိုရင်ဒီတို့သူတို့ခေါင်းထဲကိုရိုက်တွင်းဖို့ဆိုရင်ကိုယ့်ရဲ့ကိုပေးတဲ့လုပ်ငန်းကိုပေးတဲ့ service ကတခြားသူတွေထက်ထူးခြားမှုရှိရပါမယ်ဒါကကျွန်တော် point of differentiation ကိုပြောတာပေါ့ point of priority ကကြတော့သူလိုကိုလိုပေးနိုင်တဲ့ service လိုမျိုးရှိရပါမယ်ဥပမာအားဖြင့်ဆိုရင်ကျွန်တော်တို့ကိုကိုတိုင်းပစ္စည်းတစ်ခုဝယ်သုံးမယ်ဆိုရင်ဒီပစ္စည်းကဒီလောက်တန်တယ်ဆိုရင်အဲ့ဒီပစ္စည်းရဲ့တန်ရာတန်ကြီးဖြစ်တဲ့ service လိုမျိုး features လိုမျိုးကျွန်တော်တို့ပြန်ရဖို့တွက်ကြပါတယ်ဒါကျွန်တော် POP ကိုပြောတာပါ differentiation ကတော့သူများတွေမပေးနိုင်တဲ့ differentiate ဖြစ်တဲ့ features ကိုပြောတာဖြစ်ပါတယ်အပီးအဆင့်မှာကျွန်တော်လုပ်ငန်းရှင်တွေအနေနဲ့ဘာလုပ်ရမလဲဆိုတော့
ကျွန်တော်တို့ဒီ Facebook မှာနာမည်ချင်းနေလူတွေကကိုယ့်ရဲ့ brand ကိုကိုယ့်ရဲ့လုပ်ငန်းကိုဘယ်လိုထောက်ခံနေကြတယ်ဘယ် social influencer တွေအဲဘယ်ဒီကျွန်တော်တို့ဒီ Facebook မှာနာမည်ချင်းနေလူတွေကကိုယ့်ရဲ့ brand ကိုကိုယ့်ရဲ့လုပ်ငန်းကိုဘယ်လိုထောက်ခံကြပါတယ်ဆိုတဲ့အကြောင်းတွေကိုကျွန်တော်ဒီ Facebook မှာတင်ပြတာမျိုးတွေဒါ social ပြုလုပ်တာလို့ခေါ်ပါတယ်နောက်တစ်ဆင့်ကျွန်တော်တို့ဒါဆိုရှယ်မီ
Bari pioni de lezura, guate yao chinsi laiji putras, one any miai can bio, laishani abame, ago kuni bebuga, e I doozy, diba kema, dona babi, a lo leo laisha be the doozy go doni jababi. General, now the near your community group, now the near community group de go, tampo lude, guadogan to lo de so in page ma. Facebook my page down me or booze low nail name alone loud bar who Facebook poma bar sell low lule so a group de tabu lule community group so as well go up as tabaro general Facebook marketing meow we be this on Facebook marketing jam ya suny jam a group at such it be digital marketing jam lila jam a group side of the lumio luda car win low ya name open group de damo close group de point up be me so ye Eri gani, ludi bari pioni jale, ludi bari swini ni jale, sarebi natano yare, da generoa, a sema lutin, dudia sema, dudia sema so, general, social influencer di, ahu tonga ba me, general di ko, ko brand, ko long ane, tesine, social influencer di, but dudi si le, so la mezu do naswen abu ludi, musician shin tabu ludi, turune chase a bido, general, lopu ludi, balu lezu ro, general digital mark, di general di, Cookie Maso, ye Luria, Brandy, Long Annie, Pure, message the tet to do a chin chin shallow jar and knowledge the message the po yone, po bido, general blue comma, trust po shivare. Okay, general not the same are customer support polo, da, a gay we Luriga, Powderiga, Cozy la mime, Brango Dia mime, so yin coonin, chetchin. Action you be your chachin don't be a biame, instant reply no biame, chachin pija be put luare, chamber sweating ma woo. A kid go on my pija also in Gulu with Jowny a brandy online ma, a miai shibare, the child do their pibi rame, the child do their go customer pila nanji, she the luda go, it get here, and the child get here, yawama pibare. That's your customer supporale, the us a sema, a yichiare. Now to go a shema. Action ma, general AID model ma, pyo khae da ba le so lo pisi wae de kaisa ne tu a pi wa de da bi me general di 5a framework ma pisi wae yon de ma ka bu wae bi naw pai post purchase behavior ma le general lo tadi tha pho lu de so da tu pyo tha da shi de general long gan ni a ni ne ba lo lo ya le so aku di ba khit ma so yin general lo di khit sa la da messenger bot de ba messenger bot de tong bi do phi shin lo ya de အမေးများတဲ့ question တွေကိုတယောက်ချင်းစီ like ဖြေစရာမလိုကို post အောက်မှာတယောက်ချင်းစီအလိုလျောက် like တယောက်ချင်းစီဖြေစရာမလိုအလိုလျောက်ဒီ bot message တွေနဲ့ဖြေပေးလို့ရတယ်ဒါလူတွေအရန်တက်တာတယ်လုပ်ငန်းတွေအနေနဲ့လည်းကျွန်တော်ဝန်ထမ်းတွေအများကြီးဒီ reply ပြန်ဖို့လူတွေအများကြီးခံထားစရာမလိုတော့ဘူးပြီးတော့ကျွန်တော်တို့နောက်ထပ်အရေးကြီးတာက action ဝယ်သွားပြီဆိုရင်အဲ့ဒီလူကကိုပစ္စည်းဝယ်သွားတာအဆင်ပြေရဲ့လားဆိုတာအမြဲတမ်းပြန်ပြန်မေးဖို့လိုတယ်ဒါ after sale service မှာကျွန်တော်တို့အခုခေတ်မှာပို့လိုပါတယ်ပြန်ဆိုင်မှုများတဲ့လုပ်ငန်းအတွက်ပို့ပို့ပြီးလိုလာပါတယ် feedback မမေးဘဲလွတ်ထားတယ်ဆိုရင်ကျွန်တော်တို့ဒီလူတွေဟာကို advocate ဖြစ်ဖို့ကိုထောက်ခံမဲ့လူတွေဖြစ်လာနိုင်ကြည်ရော့ကြရွားပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့ feedback ကိုအမြဲတမ်းတောင်းပါမေးကြည့်ပါအခြေအနေတွေအကဲခတ်ပါပြီးရင်ကျွန်တော်တို့သူတို့နဲ့အဆက်အသွယ်မပြတ်အောင်အမြဲတမ်း connection ရှိနေအောင်လုပ်ပါတနည်းအားဖြင့်ကိုယ်စီဝယ်သွားတဲ့လူအပြင်မှာ offline မှာဝယ်သွားတဲ့လူတွေကို Facebook page လိုမျိုးအနည်းဆုံးတော့ကျွန်တော်တို့ဟို page like လုပ်သွားအောင်ဒါမှမဟုတ်ကျွန်တော်တို့ရဲ့ community group တွေထဲဝင်လာအောင်သူတို့ကို incentive တွေပေးသူတို့ကိုသူတို့ကိုလက်ဆောင်တွေပေးပြီးတော့ကျွန်တော်တို့ဝင်ခိုင်းလို့ရတယ်ဒီနည်းအားဖြင့်သူတို့နဲ့ကိုယ်နဲ့အမြဲအထီးတွေ့ရှိနေဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ဟိုနောက်တစ်ခုကနောက်တစ်ချက်ကပါလဲဆိုတော့ live support ဒါကကျွန်တော်တို့ဖြစ်တတ်ပါတယ်ဆိုပါစို့ကျွန်တော်တို့ဆိုပါစို့တချို့ service လုပ်ငန်းဥပမာ software တစ်ခုဝယ်တယ်ဆိုရင် software ဝယ်လိုက်ပြီးနောက်ပိုင်းမှာကိုကအဆင်မပြေတဲ့အချိန်တွေရှိတယ်အဲ့ဒီအဆင်မပြေတဲ့အချိန်မျိုးမှာဒီဘက်ခေတ်မှာဆိုရင်တကဘာလုံးမှာဘာလို့ကြလဲဆို live support 24 hour live support ရှိတယ်တချို့ကြတော့လေဒီဟိုပေါ့ကျွန်တော်တို့ office hour အတွင်းပြန်ပြီးတော့ဖြည့်ချပေးတာမျိုးတွေရှိတယ်ဒါမျိုး support လိုပါတယ်ရောင်းပြီးတိုင်းကျွန်တော်တို့ဒီတိုင်းပြစ်ထားလို့မရဘူး live support မပါဘူးနဲ့ဒီတိုင်းကိုကတနက်စား live support လာမပါဘူးဆိုတော့ကျွန်တော်ပစ္စည်းရောင်းတာတနက်စားရောင်းတာပဲဖြစ်သွားမယ်ဒီလူတွေကိုပြန်ပြီး retention ရအောင် advocate ဖြစ်လာအောင်လှုပ်လို့လွယ်မှာမဟုတ်ပါဘူးကောင်းပါပြီကျွန်တော်ဒါဆိုနောက်ဆုံးအဆင့်ဖြစ်တဲ့ advocate အကြောင်းကိုပြောပါမယ် advocate ရဖို့ဆိုရင်တင်းအားဖြင့်ကျွန်တော်တို့ဒီ advocate ဆိုတာကိုယ့်ရဲ့လုပ်ငန်းတွေကိုယ့် brand တွေကိုထောက်ခံမဲ့လူတွေများလာအောင်ကျွန်တော်တို့ကြံဆောင်တာပါဒါလို့လှုပ်ဖို့ဆိုရင် loyalty လို့ခေါ်တယ်ကျွန်တော်တို့ loyalty ရဖို့ဆိုရင်ရှိရှိတော့ဒီ AIDA model ခက်ကဒီ offline marketing မှာဆိုရင် loyalty ဆိုတာကသူတို့တတ်မှတ်ခဲ့တာနှစ်ချက်ရှိတယ် retention ဖြစ်တယ်ကိုယ်စီပြန်လာတယ်
ပစ္စည်းဝယ်တယ်တလောက်ကိုပဲကျွန်တော်လွှာရတူတတ်မှတ်တယ်ဒါပေမဲ့အခုဒီဂျစ်တယ်မားကတ်တင်းနေလောက်ဆောင်နေနေမှာဒီဘက်ခင်မှာဆိုရင်ဘာလို့လဲဆိုတော့ကိုယ့်စီပစ္စည်းဝယ်ဖို့တိတ်အရေးကြီးပါဘူးကိုယ့်ရဲ့ ကိုကျွန်တော်တို့ဘာတွေလုပ်လို့ရမလဲဆိုတော့ဒါကော့လာပြောထားတာပါကျွန်တော်ကော့လာရဲ့စာကိုဖတ်ပူးတဲ့လူတွေသိပါလိမ့်မယ်ကျွန်တော်အောဆန်ဖက်တာလို့ခေါ်တယ်ဝိုးဟိုကျွန်တော်တို့ဝိုးဖြစ်တယ်ဆိုတာဒါလူမေးဆွေတို့လည်းသိမှာပါကျွန်တော်ဒီ နောက်တစ်ခုကကျွန်တော်အက်ဖနတီလို့ခေါ်တဲ့ကိုယ့်ပေါ်မှာဒီလူတွေကဘယ်လောက်ထိခင်တွယ်မှုရှိလဲအဲနောက်တစ်ခုကကျွန်တော်အက်ဖနတီလို့ခေါ်တဲ့ကိုယ့်ပေါ်မှာဒီလူတွေကဘယ်လောက်ထိခင်တွယ်မှုရှိလဲကိုယ့်ကိုဘယ်လောက်ထိထောက်ခံကြတယ်လဲပေါ့စတစ်ရီကမန်ဒေးရှင်းတွေဘယ်လိုလုပ်ကြတယ်လဲကျွန်တော်တို့ဒီရီဗျူးတွေကောင်းကောင်းရေးကြတယ်လားအစရှိတဲ့ပြင်ဒီအက်ဖနတီကိုအမြင်ဆောင်ကြည့
င်ကျွန်တော်ရဲ့ဒီဗီဒီယိုဖိုင် comment အောက်မှာဝင်ရောက်ပြီးတော့ဆွေးနွေးပေးပါ။ဟုတ်ကဲ့အဆုံးထိနားထောင်ပြီးတဲ့အတွက်မိတ်ဆွေတို့လည်းကျေးဇူးတင်ပါတယ်။